ရခိုင်ပြည်နယ်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ရိုဟင်ဂျာတွေစုလိုက်ပြုံလိုက်ထိခိုက်ဒေဆုံးတာတွေရှိနေပြီးအခုနောက်ပိုင်းလေနံကြားတိုင်းကြောက်လန့်နေကြရတယ်လို့ရိုဟင်ဂျာတွေကပြောပါတယ်RFA ကပြုစုထားတဲ့စီးနွေရာရခိုင်ပြည်နယ်မှာတိုက်ပွဲစတင်တဲ့2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကနေဒီကနေ့အထိစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းဘုံကျဲမှုတွေကြောင့်တေဆုံးတဲ့ရိုဟင်ဂျာ89ယောက်နဲ့ဒဏ်ရာရသူ128ယောက်ထိရှိလာပါတယ်။အဲ့ဒီအထက်မှာအစုလိုက်ပြုံလိုက်တေဆုံးထိခိုက်ခဲ့ရတဲ့ဖြစ်စဉ်နှစ်ခုရှိပါတယ်။ပြီးခဲ့တဲ့မတ်လ18ရက်နေ့ကမင်းပြားမြို့နယ်တာတာရွာကိုစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့ဘုံကျဲခဲ့တာကြောင့်ရိုဟင်ဂျာ22ယောက်သေဆုံးပြီး29ယောက်ဒဏ်ရာရခဲ့ပါတယ်။ဒါ့အပြင်ပြီးခဲ့တဲ့ဇန်နဝါရီလကလည်းဘူးတီတောင်မြို့နယ်ဖုံညိုလေးရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ရိုဟင်ဂျာ12ယောက်သေဆုံးပြီး32ယောက်ဒဏ်ရာရခဲ့တယ်လို့ဒေသခံရိုဟင်ဂျာတွေကပြောပါတယ်။ရိုဟင်ဂျာတွေမှာဘာပြစ်မှမရှိပဲအခုလိုအစုလိုက်ပြုံလိုက်တည်ဆုံနေရတာတွေအတွက်ရင်ထုမနာခံစားရတယ်လို့မင်းပြမြို့နယ်တာတာရွာကရိုဟင်ဂျာတယောက်ကအတဖီကိုပြောပါတယ်စုလိုက်ပြုံလိုက်တက်တယ်ဆိုရဲ့ခါကြတော့ဒါတော့တကယ်ကိုစိတ်နော်ရင်နာစရာကောင်းပါတယ်ခွေးနော်ရှင်းလင်းလင်းပြောမယ်ဆိုလို့ရှိရင်ကျွန်တော်ကတိုက်ပြည်လူကျင်တာလည်းမဟုတ်ဘူးဒါတော့ကိုသူတို့ကိုကျွန်တော်ပြစ်နေတာလည်းမဟုတ်ဘူးခိုင်းနေတာလည်းမဟုတ်ဘူးတိုက်နေတာလည်းမဟုတ်ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ဇန်ဘာသာဝင်ဒီဘက်တကားကဖြစ်နေပြီလို့ကျွန်တော်ကအဲ့လိုယူဆပါတယ်ခုလေဟာသူတို့အတွက်တင်မင်းတမန်ပဲလို့ပြီးခဲ့တဲ့ဖေဖော်ဝါရီလကလေနဲ့ဘုံကျဲခံခဲ့ရပြီးလူ6ယောက်တိတ်ဆုံးခဲ့ရတဲ့ကြောက်တော်မြို့နယ်လက်ဆောင်ကောက်ရွာကရိုဟင်ဂျာတယောက်ကပြောပါတယ်လေနဲ့လာပြီးတော့ရင်းနေတဲ့ဆိုင်လေဟာကိုကျွန်တော်တို့ကရောက်တယ်လေကိုတားချောက်တယ်ဒီလေရင်လာတဲ့ဆိုင်ပူရာပဲကျွန်တော်ဘေကိုတော့မလဲဘေကိုဒီနေရာမနေမလားညောမအိမ်မလားပဲအလိုရဘူးအလိုပဲဆက်ပူနေရတာတကယ်ကိုလေရင်ကိုပဲဆက်ပူနေရဆက်ပူနေစစ်ကောင်စီတပ်ရဲ့စစ်ရေးတုံ့ပြန်မှုတွေမှာရခိုင်တပ်တော်အေအေတခုလည်းမဟုတ်ဘဲအရဲသားတွေကိုပါပြစ်မှတ်တခုလိုသဘောထားနေတာတွေ့ရတယ်လို့ရိုဟင်ဂျာရေးလှုပ်ရှားသူကိုနီစန်းလွင်ကပြောပါတယ်စစ်ကောင်စီဘက်ကနေပြီးတော့တုံ့ပြန်တဲ့အခါမှာအေအေတခုလည်းကိုတုံ့ပြန်တာမျိုးမဟုတ်ဘဲနဲ့မသက်ဆိုင်တဲ့အရဲသားပြည်သူတွေကိုတုံ့ပြန်တာနေရာတိုင်းမှာတွေ့ရတယ်စစ်တပ်ကအမြဲတမ်းဒီလိုပဲအရဲသားပြည်သူတွေကိုဆူလိုက်ပြုတ်လိုက်တက်ဖြတ်တယ်ရွာတွေကိုမီးရှို့တယ်ဒါနေရာတိုင်းမှာလုပ်တယ်ဒီတိုက်ပွဲမှာအရဲသားပြည်သူတွေတော်တော်လေးကိုထိခိုက်ဆုံးရှုံးတယ်ရိုဟင်ဂျာတွေထဲမှာလည်းတော်တော်လေးကိုထိခိုက်ဆုံးရှုံးတယ်ဒီပြောဆိုချက်တွေအပြင်ရိုဟင်ဂျာတွေတည်ဆုံးတန်ရရတာနဲ့ပတ်သက်လို့မေးမြန်းဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကဆက်သွယ်ခဲ့ပေမဲ့ဖုံးမကင်ပါဘူးရိုဟင်ဂျာတွေကတော့သူတို့မှာထွက်ပြေးခိုလုံမှုနေရာလည်းမရှိတလို့ငွေချေးလည်းမရှိတာကြောင့်ကိုယ့်ရရွာထဲမှာပဲစစ်ကောင်စီရဲ့လေကြောင်းရဲ့ရှောင်လွှဲနိုင်ဖို့ဖြစ်တယ်လို့စူးစမ်းနေကြရတယ်လို့ပြောကြပါတယ်ရှင်